အားလုံးပဲမင်္ဂလာပါကျွန်တော်နာမည် Boi Khamm ဖြစ်ပါတယ်ကျွန်တော်ကတော့ဒီကျွန်တော်ဟိုပါဘောနော်ကျွန်တော်ကဒီရုံးလုပ်ငန်းတွေပါကျွန်တော်အတွေ့အကြုံရှိတော့ဘောနော်အဲ့မှာကျွန်တော်ကဒီ Microsoft Excel နဲ့ကျွန်တော်ကစီစဉ်စရာတွေလုပ်တယ်ဘောနော်အဲ့တော့ကျွန်တော် experience ရာကျွန်တော်နည်းနည်းကျွမ်းတဲ့လောက်ကျွန်တော်ကျွမ်းတယ်ဘောနော်ဆရာအစင်မှုပြင်မယ်အဲ့မှာကျွန်တော်ကဒီ Excel နဲ့ပတ်သက်တဲ့ပညာလေးတွေကိုကျွန်တော်ဝေမျှရပေါ့နော်အဲ့တော့ဝေမျှပြီးတင်တော့အဲ့မှာကျွန်တော်တို့တယောက်ကအခုလာမေးတာဗျသူကဒီကျွန်တော်တို့ဒီဟိုပါပေါ့နော်ဒီအချက်လက်တစ်ခုကိုရိုက်လိုက်ရင်ပေါ့အဲ့မှာနာမည်တစ်ခုပေါ့ဗျဥပမာပြောရင်အောင်လို့ရိုက်လိုက်ရင်ဟိုကျွန်တော်ကအောင်ရဲ့ပုံပေါ်ကျင်တာပေါ့နော်အဲ့လိုမျိုးသူကလာမေးတာတယ်ကျွန်တော်တို့ကဒီအောင်လို့ရိုက်လိုက်တယ်အောင်အဖေနာမည်အောင်မှတ်ပုံနေအောင်နေရလိမ့်စာအဲ့လိုပေါ်အောင်လုပ်တာတွေကတော့ကျွန်တော်ကတိတ်မခတ်ဘူးဗျအဲ့ဒါကြတော့ကျွန်တော်က VLOOKUP ဆိုတဲ့ဟိုဟာformula ကိုအခြေပြုပြီးကျွန်တော်ကတုံးလို့ရတယ်ဟုတ်ပြီဒီပုံပေါ်အောင်လုပ်တဲ့ဟာကြတော့နည်းနည်းလေးပေါ့နော်ဟိုမလုပ်ဘူးရင်တော့နည်းနည်းခက်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်အခုကျွန်တော်လည်းတစ်ခါမှမလုပ်ဘူးသူမေးမှကျွန်တော်လည်းနည်းနည်းစမ်းသက်လုပ်ကြည့်ပြီးတော့မှအခုကျွန်တော်ပြန်လည်ဝေမျှမှာဖြစ်ပါတယ်တချို့ပေါ့နော်ဒီအင်္ဂလိပ်သူတို့ပြောရလဲတိတ်တော့မခက်ပါဘူးဒီ YouTube မှာပေါ့နော်ကိုသိကျင်တာကို YouTube မှာပြောတကယ်အင်္ဂလိပ်လိုတာကိုနားလဲမယ်ဆိုရင်တော့ဘယ်ဟာမှဆိုရှာလို့ရတယ်ဆိုတာလေးလည်းကျွန်တော်ပြောပြချင်ပါတယ်ဒါတော့ကျွန်တော်အနေနဲ့ကတော့ဒါကျွန်တော်မြန်မာ version ပေါ့နော်ကျွန်တော်မြန်မာလိုပြောပြီးပြန်လုပ်ပြမှာဖြစ်ပါတယ်တစုံတရာအကျိုးရှိသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နာမည် Boi Khamm ပါအားလုံးပဲမင်္ဂလာပါကျွန်တော်အခုစလုပ်ပြတော့မယ်ပေါ့နော်ကျွန်တော်ပထမဆုံးဒီ Excel file အသစ်တစ် file လေးကျွန်တော်ဖွင့်လိုက်မယ်ပေါ့နော်ဖွင့်ပြီးရင်ကျွန်တော်ဒီ sheet ကိုနာမည်ရင်ပေးမယ်ဒီမှာ database ထည့်မယ်ပေါ့နော်အဲ့တော့ base ပေါ့နော်ပြီးရင်ဒီဘက် sheet ကိုကြတော့ကျွန်တော် report လုပ်မယ်report report ပေါ့နော်အောက်ဟုတ်ပြီပြီးရင်ဒီတက်တရားရှိရတော့မလို့ရင်မခဏထားလာမယ်ဟုတ်ပြီဒီ base မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီလူနာမည်လေးထည့်မယ်ပေါ့ဗျာဟုတ်ပြီကျွန်တော်နာမည်ထည့်မယ်ဗျာsorry မမပေါ့နော် sorry မမအကြည့်တလုံးတွေ့တလုံးပြန်မမလာWH ဝါပေါ့နော်ကျွန်တော်လောလောဆယ်ဒါနမူနာပြတာဖြစ်တဲ့အတွက်ကျွန်တော်လူ3ယောက်ပဲကျွန်တော်ထည့်ထားမယ်ပေါ့နော်ဟုတ်ပြီကျွန်တော်လူ3ယောက်ပဲထည့်ထားမယ်ပြီးရင်ကျွန်တော်အခုဒီလူ3ယောက်ဘေးနားမှာဒါ database ဖြစ်တဲ့အတွက်တော့ပုံတွေတော့ပထမမထည့်အောင်မရလူရောက်တရားရှိတယ်ရောက်တရားပုံတော့လိုက်ထည့်ရမှာပေါ့နော်အဲ့ဒီ database တိဆောက်တဲ့ချိန်တော့ကျွန်တော်ကပြင်းလို့မရဘူးဟုတ်ပြီအဲ့တော့ပုံတွေထည့်မယ် insert နေတယ် insert နေပြီး pixel ကိုသွားတယ် pixel ကိုသွားပြီးရင်ကျွန်တော် down ထားတယ်ပေါ့နော် down ထားတဲ့အချိန်မှာကျွန်တော် down ထားတဲ့ပုံလေးတွေကိုကျွန်တော် select insert ပေါ့နော် select ယူပြီး insert ထည့်လိုက်မယ်ပေါ့နော် insert ယူပြီးရင်ကျွန်တော်တူတို့ကိုနည်းနည်းပေါ့နော် select ပေးပြီးနည်းနည်းညှိလိုက်မယ်ပေါ့နော်တူတို့ညှိလိုက်မယ် control 1လုပ်ပြီးတော့ဒီ site မှာသွားပြီးတော့ကျွန်တော်ကတုံညက်ပတ်လေပေါ့နော် 1.5 ပတ်လေတွေပေါ့နော်1.5 sorry 1.5 ပါ1.5ခဏရေနော်ပုံချိန်တာတော့ဒီဟွာထဲမှာပေါ့နော်ဒီ format ထဲမှာကျွန်တော်ကသွားချိန်လို့ရတယ်ပေါ့နော် okay ဟုတ်ပြီဗျာပြလေးပေါ့နော်ကဲဟုတ်ပြီကျွန်တော်ကဒီပုံလေးတွေကိုဒီထဲမှာထည့်မယ်အရင်ဆုံးဒီမမထဲမှာထည့်မယ်တူတို့အရင်ဆုံးဒီမှာ select ပေးပြီးအလယ်ညီလေးလောက်လိုက်မယ်မထဲမှာဒီအပိုင်းအောင်ကောင်းမလေးကိုထည့်မယ်ပေါ့နော်မရဲ့ဘေးမှာဟုတ်ပြီသူအမြင်ရတော့ဟုတ်ပြီသူနဲ့စမ်းအောင်လို့ကျွန်တော်ကဒီမှာဟုတ်ပြီ select ပေးလိုက်မယ်ပြီးရင်ဒီအကွက်တိုင်းမှာအောက်ကခေါင်းတူအောင်လို့ဒီလိုလုပ်မယ်တူရဲ့ဟာကိုတစ်ချက်မှတ်ကြည့်မယ်သူက86.50ဟုတ်ပြီပြီးရင်ဒီလိုမျိုးပေါ့86.50သူလောက်လိုက်ရင်သူနဲ့ညီပြီးတော့ကျန်တဲ့ကောင်တွေဖြစ်မယ်ကဲပြီးရင်ကျွန်တော်ကဒီမှာဝါအဝါရောင်မို့ဗျာနော်ဒီကောင်မလေးကိုဒီမှာထည့်မယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်က3ခုရပြီပေါ့နော်ဒီမှာမဘေးမှာမရဲ့ပုံလက်လာရဲ့ဘေးမှာလက်လာရဲ့ပုံဝါရဲ့ဘေးမှာဝါရဲ့ပုံဟုတ်ကဲ့ကျွန်တော်တို့ပုံတွေရပြီဆိုရင်ဒီပုံတွေကိုကျွန်တော်က define ပေးမယ်ဒီပုံတွေရှိတဲ့အကွက်ကိုပေါ့နော်ဒါတော့ B3 မှာဆိုရင်မဆိုရင်နာမည်ရှိမယ်ဒီ C မှာရှိတဲ့ပုံတွေကသူတက်ဆိုင်ရာသူ့ဘေးကပုံတွေနဲ့စိုက်နေဆိုတာကိုသိအောင်လို့ link ချိတ်ပေးမယ်link ကဘယ်လိုချိတ်ပေးမယ်ဆိုတော့ဒီကောင်ကျွန်တော်ကဒီလို
ဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးရင်ကျွန်တော်တို့ကဒီဟိုဟာလေးကိုသွားမယ်ပေါ့နော်ကျွန်တော်ကဟို formula လေးကိုသွားမယ် formula လေးကိုသွားပြီး defining တက်ထဲကနေမှ create from select ဆိုပြီးလုပ်ပြီးရင်ညာဘယ်ဘက်ပေါ့နော် B ရ C ရဲ့ဘယ်ဘက်ကဟာအတိုင်းနာမည်ပေးမယ်ဆိုပြီးတော့ဒီမှာသူရွေးပေးထားတဲ့အတိုင်းပဲအဲ့ကောင်ကိုကျွန်တော်ကရွေးပေးလိုက်မယ် okay ပေးလိုက်မယ်အဲ့တော့ကျွန်တော်စမ်းကြည့်မယ် C3 ရဲ့နာမည်ရတယ်မှာနော် C3 ရဲ့နာမည်ရတယ်မှာမဖြစ်သွားပြီနော်ဟုတ်ပြီကဲရပြီကျွန်တော်ကရပြီဆိုရင်ကဲဒီဘက် report မှာကျွန်တော်ကလုပ်မယ် report မှာတော့ပြန်ကြည့်ချက်ပြီးတော့ဒါကတော့နမူနာဆိုတော့ကဲဟုတ်ပြီကျွန်တော်မဆိုပြီးရိုက်ထည့်လိုက်မယ်ဘယ်မှာလဲသူ့ဘေးနားမှာကျွန်တော်လာပေါ်ခြင်းတယ်ပေါ့နော်ကဲနည်းနည်းပေါ့သူ့ဘေးနားမှာလာပေါ်ကဲနမူနာလေးတပုံတော့လောလောဆယ်ခဏထည့်လိုက်မယ်နော်ဟုတ်ပြီမလို့ရိုက်ထည့်ရင်ဒီမှာမဆိုပြီးလာပေါ်ခြင်းတယ်ပေါ့နော်ဟုတ်ပြီကျွန်တော်စမ်းကြည့်မယ် HN လှ HN လှဟာလှလို့ရိုက်လေပုံဒီပုံပဲပေါ့နော်ကျွန်တော်မပြောင်းပါဘူးပေါ့နော်ဟုတ်ပြီကျွန်တော်တို့ကအဲ့ကြတော့ကျွန်တော်ကဒီရဲ့နာမည်ပြောင်းတာနဲ့ဒီကောင်ကြီးလိုက်ပြောင်းတော့ကျွန်တော်လိုချင်တာဆိုတော့ကျွန်တော်ကဒီပုံထောက်မယ်ဒီပုံထောက်ပြီးရင်ကျွန်တော်ကဒီ formula ဘာမှကျွန်တော် formula စမ်းရေးကြည့်မယ်နော်သူ့ရဲ့ဒီ C4 မှာဒီ C4 မှာလောက်တဲ့အတိုင်းသူ့မှာပေါ်ဆိုပြီးကျွန်တော်လုပ်ကြည့်မယ်ပေါ်တော့ပေါ်တယ်သူကပုံမပေါ်ဘဲနဲ့ပုံမပေါ်ဘဲနဲ့သူကဘာကြီးလာပေါ်နေလဲဆိုတော့ကျွန်တော်ကလူနာမည်ကြီးပဲလာပေါ်နေပေါ့နော်လှလာပေါ့နော်ဒီလှဆိုတာလှကိုကိုစားပြုတယ်ဆိုတဲ့ဟာပဲပေါ်တယ်အဲ့တော့အဲ့ဒါဘာဖြစ်နေလဲဆိုတော့ဒီ formula တွေအလုပ်လုပ်တာတော့သူက dot ရိုက်အလုပ်လုပ်ပေးရပါတော့အဲ့တော့ကျွန်တော်တို့က dot ရိုက်မလို့ခြင်းဘူးဒီလှကဒီပုံကလည်းလှကိုကိုစားပြုတယ်ဆိုတော့ကျွန်တော်ရှေ့မှာ defining ပေးထားတယ်ပေါ့နော်အဲ့တော့အဲ့လိုလှကိုကိုစားပြုတဲ့ပုံကဖြစ်ကြောင်းလို့ဒီလှရဲ့ဒီလှဆိုတဲ့နာမည်ရဲ့ဟိုဟာကိုကျွန်တော်က interwrite ဆိုတဲ့ formula IN D ဒီမှာပေါ့နော်ပေါ်လာပြီဆိုရင်ရွေးလိုက်တယ်အဲ interwrite ဆိုတဲ့ formula ကိုကျွန်တော်ကရေးရမယ်ပေါ့နော်အဲ့လိုရေးတဲ့အချိန်ကျရင်သူဟိုဟာတခါလေ apply မဖြစ်ဘူးပေါ့နော် apply မဖြစ်ဘူးဆိုကျွန်တော်ဒီကောင် copy လေးကူးထားမယ် control C copy ကူးပြီးကြက်ချေကက်လေးနဲ့ခဏဖြတ်မယ်ကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့ကျွန်တော်က formula ဘာကိုပြန်သွားမယ်ဒီ define name နဲ့ name manager တွေကိုသွားပြီးရင်ကျွန်တော်ကဒီမှာ new ကိုခေါ်လိုက်မယ်ခေါ်ပြီးရင်ကျွန်တော်ပုံဖြစ်တဲ့အတွက် PHOTO ဆိုပြီးနာမည်ပေးမယ်ပေးပြီးရင်ဒီ refer to ပေါ့နော် refer to မှာခုနကကူထားတဲ့ formula လေးကိုရိုက်ထည့်လိုက်မယ်ပေါ့နော်ဟုတ်ပြီကျွန်တော်ကရိုက်ထည့်လိုက်ပြီးရင်ကျွန်တော်ကဒီမှာလဲလှတို့မြန်းတို့နာမည်တွေကျွန်တော်ကအဲ့လိုလိုက်ရိုက်တာထက်ပေါ့နော်ရှိပြီးသားနာမည်လေးတွေကိုဒီလိုရွေးရုံပဲလုပ်ဖို့အတွက်ဆိုရင်ဒါတွေကတော့တော်တော်များများလုပ်တတ်ပါတယ် data တွေကိုသွားမယ် data validation နဲ့ကိုသွားမယ် data validation နဲ့ကိုသွားမယ်ဒီသူပေးထားတဲ့အလိုထဲမှာကျွန်တော်က list ကိုရွေးမယ်ပြီးရင် suit ကိုဘယ်အောင်သွားရွေးမလဲဆိုတော့ဒီຢာလေးကိုနှိပ်ပြီးတော့ဗောနော်ဒီနာမည်3ခုရှိရတဲ့အတွက်နာမည်3ခု4ခုရှိရင်4ခု10ခုရှိရင်10ခုရွေးလိုက်ပေါ့ဗျာနော်လုပ်ပြီးရင် okay ပေးလိုက်မယ်အဲ့ဒါဆိုရင်ဘာဖြစ်မလဲဆိုတော့ကျွန်တော်ဒီမှာနာမည်ရိုက်ဆရာမလို့တော့ဗောနော်မဆိုမလာတူဒီလိုတော့သူပြောင်းနေသူ formula အဲ့လိုပဲဖြစ်နေဗောနော်ကဲဟုတ်ပြီကျွန်တော်ကဒီပုံဒီအကွက်ထဲမှာဗောနော်ဒီ format ထဲမှာကျွန်တော်ထောက်ပြီးရင်ခုနကကျွန်တော်က formula ပြန်ရေးမယ်ဗောနော် equal to ကျွန်တော်ကခုန photo တို့နာမည်ပေးတာ PHOTO photo ဆိုပြီးကျွန်တော်နာမည်ပေးရဗောနော်ဟုတ်ပြီ photo ဆိုပြီးကျွန်တော်နှိပ်လိုက်နှိပ်ပြီးဒီမှာတွေ့လားကျွန်တော် photo ဆိုပြီးဖြစ်သွားပြီကဲဟုတ်လားမဟုတ်လားဆိုတော့ကျွန်တော်ပြောင်းကြည့်ရအောင်เนาะကဲဟုတ်ပြီမလို့ပြောင်းလိုက်မယ်ဟုတ်မှာမပြောင်းသွားပြီလှဆိုရင်လှပြောင်းသွားပြီဝါဆိုရင်ဝါပြောင်းသွားပြီကဲเนาะကျွန်တော်တစ်ခေါက်ကဲနည်းနည်းချဲ့ပြီးထည့်လုပ်ပြမယ်လှဝါဟုတ်ပြီကဲအဆင်ပြေပါစေခင်ဗျာเนาะဒါကတော့ကျွန်တော်လုံးဝ file အသစ်ကိုဖွင့်လုပ်တာပေါ့ control S လုပ်ပြီးရင်ကိုပေးခြင်းတဲ့နာမည်ပေးပြီးတင်လိုက်ပေါ့เนาะကျွန်တော်ကတော့ TRAIN တီရှင်းပေါ့เนาะ TEACHIN edition file ပေါ့နော် edition file ဆိုပြီးကျွန်တော် comment ရှင်တဲ့နေရာမှာမှတ်တယ်ပေါ့နော်ဒါတွေကတော့ကျွန်တော်ပြောပြစရာတော့မလိုပါဘူးเนาะတချို့တွေတော်တော်များများလည်းသိကြပါပါเนาะဟုတ်ပါပြီကျွန်တော်ကတော့ဝါဒနာလျောက်ဝေမျှနေရဖြစ်တဲ့အတွက်ဒါတွေကကျွန်တော်လုံးဝအခမဲ့ပါပဲဟုတ်ပြီကျွန်တော်တို့ဒီ VLOOKUP နဲ့သုံးတာတွေပါကြီးကြတော့တကယ်ကြတော့ဒါကြတော့ကိုတိုင်းဒီပေါ်မှာပွားပြီးသုံးရမှာပေါ့နော်တချို့ဟာတွေကြတော့ project အရင်ကြီးွားခါကြတော့ကျွန်တော်အချိန်အင်အား site ထုတ်ရတာကြီးတဲ့အတွက်ကျွန်တော်ကအခကျင်းငွေတစ်ခုနဲ့ကျွန်တော်ကုညီဆောင်ရွက်ပေးပါတယ်ကျွန်တော်လုပ်ပေးနိုင်တာတွေကတော့ကျွန်တော်စီကိုဖုန်းဆက်ပြီးမေးလို့ရပါတယ်ကျွန်တော်ဖုန်းနံပါတ်ကတော့399448333315ဖြစ်ပါတယ်ကျွန်တော်နာမည်က Boi Khamm ဖြစ်ပါတယ် Boi Khamm ဖြစ်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်အဆင်ပြေမယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ပါ